မင်္ဂလာပါ Chance မြန်မာ online education ကျူးစုပါတယ်ကျွန်တော်ဥပုံဓာတ်ပါခင်ဗျဒီကနေ့မှာတော့ကျွန်တော်ကြုံတွေ့ခဲ့ရတဲ့ပုံမှာအခြေခံပြီးတော့ 5 steps for meaningful life အတိတ်ပဲပြေးသွားတဲ့ဘဝတစ်ခုကိုဘယ်လို step ဘယ်လို legality တွေကျော်လွှားရမလဲဆိုရင် planning လေးအကြောင်းသင်ကြားပါရစေဟုတ်ပြီလူဘဝဆိုတာအချိန်နဲ့ဖွဲ့စည်းထားတာတနည်းပြောရလို့ရှိရင်အချိန်ဆိုတာဘဝပဲအချိန်ကိုဖြုံးတာဘဝကိုဖြုံးလိုက်တာလေအချိန်နောက်ကျတတ်သူဟာဘဝမှာနောက်ကျစမြဲပဲဒါကြောင့်မို့လို့အချိန်နဲ့ဖွဲ့စည်းထားတဲ့ဘဝမှာ planning ရှိဖို့လိုတယ်ဆိုတာကိုတော့ကျွန်တော်တို့အသက်အရွယ်ကြီးမှသိကြတယ်ဒါကြောင့်အသက်အရွယ်အပိုင်းအခြားအလားကိုယ့်ဘဝကိုအောင်မြင်အောင်တနည်းအားဖြင့်အတိတ်ပဲပြည့်ဝတဲ့ဘဝတစ်ခုဖြစ်အောင်ဘယ်လိုစီမံခန့်ခွဲမလဲ life planning မှာ legally 5 တစ်ကိုတစ်ထစ်စီကျွန်တော်တို့ကြော်လွှားကြည့်ချရအောင်ဟုတ်ပြီတနည်းအားဖြင့် life planning ဆိုတာဘာလဲလို့မြင်လို့ဖြစ်ကြတယ် life planning ဆိုတာသူ့အရွယ်သူ့အသက်သူ့ကာလအလျောက်ဖြစ်တဲ့ဖြစ်အပ်ပြည့်စုံအပ်တဲ့အရာတွေကိုဖြည့်ဆည်းခြင်းဟာဘဝရဲ့ planning တနည်းအားဖြင့် life planning ပါပဲဆိုကြစို့မွေးစားကနေပြီးတော့3နှစ်4နှစ်လောက်ထိကတော့မိဘရဲ့အုပ်ထိပ်မှုအောက်မှာပေါ့ဒီတိုင်းမှာပဲ4နှစ်5နှစ်ကနေ10နှစ်လောက်ထိလဲမိဘရဲ့အုပ်ထိပ်မှုအောက်မှာနေရပြီးပုံစံချင်းတော့မတူတော့ဘူးဒီအချိန်ကြီးကတော့လူ့ဘဝမှာ planning ရလို့တော့တတ်တတ်မှတ်မရှိတော့လဲပဲကိုယ် planning ကိုမိဘတွေကစိတ်ကူးအိမ်မက်တီရှိခဲ့ကြတယ်ဒါကြောင့်အရေးကြီးဆုံးကာလဖြစ်တဲ့10နှစ်နဲ့20ကနေပြီးတော့ကျွန်တော်လေကားတိကလေးကိုနံပါတ်1အဆင့်ကိုထားကြည့်ကြရအောင်ကဲဟုတ်ပြီဒီတော့10နှစ်ကနေအသက်20အတွင်းမှာတေးကြတဲ့လူတစ်ယောက်ဆိုရင်အလယ်တန်းကျောင်းသားဘဝထက်တန်းကျောင်းသားဘဝနဲ့အသက်ကလူကျောင်းကိုတက်ကြပါပဲဘဝကြီးကအတော်ကြီးပြည့်စုံသွားပြီဘဝအတွင်းမျိုးလင့်ချက်တွေအပေါင်းအသင်းတွေစုံလာပြီပြောစရာအကောင်းဆုံးအချိန်လို့လည်းပြောလို့ရမယ်ကဲလူရင်းမပြောကြစို့အသက်10နှစ်ကနေ20မှာ life plan အတွက်ပထမဆုံးဘာလိုအပ်တယ်လဲတဲ့ချက်ကျွန်တော်တို့မှာ idol person ရှိရမယ်ကိုဘယ်သူကိုအားကြတယ်လဲ10နှစ်ကနေ20အတွင်းမှာကိုအားကြတဲ့သူဟာကိုအနာဂတ်ကိုအားကြတဲ့သူဟာကိုဘဝပုံရိပ်ကိုအားကြတဲ့သူဟာကိုမျှော်မှန်းတဲ့ဘဝဖြစ်လာတတ်တယ်ဆိုတော့ငယ်စဉ်တုန်းကသတိမထားမိဘူးကို idol person မှားလို့မရဘူးဒါကြောင့်အပေါင်းအသင်းအရေးကြီးပါတယ်ဒီလိုပါပဲနံပါတ်1အချက်10နှစ်ကနေ20အတွင်းမှာ story လေ့လာရပါလိမ့်မယ်ကျောင်းစာအပြင်တခြားစာပေများအောင် story လေ့လာပါလိမ့်မယ်နောက်တစ်ခု reading စာဖတ်ရပါလိမ့်မယ်နောက်တစ်ခု knowledge ဘုဒ္ဓဆရာတွေကိုလည်းကျွန်တော်တို့ကျွမ်းကျင်အောင်လို့အပေါင်းနဲ့အသင်းနဲ့စာချက်တွေတွားရမယ်စာဖတ်ကြရပါလိမ့်မယ်တော်တော်များများကတော့10နှစ်နဲ့20မှာကျောင်းသင်ခန်းစာနဲ့ပဲ story နဲ့ပဲနှစ်ပန်းလုံးနေတယ် reading and knowledge ကိုပဲသွားကြဘူးအရေးကြီးဆုံးကတော့10နှစ်နဲ့အသက်20ကြားမှာကိုယ့်ရဲ့ဇယိုက်ကကိုယ့်ပတ်ဝန်းကျင်ကနေစစ်ဆိုတာမို့လို့ habit တိတ်အရေးကြီးလာတယ်ပြောကြစို့ဒါဖြစ်ရင်အဲ့ဒီအချိန်မှာကျွန်တော်တို့ကကိုယ့်ရဲ့ဇာရိတကိုယ့်ရဲ့ကျမ်းမာရေးဘယ်လိုယူဆိုင်မလဲဇာရိတပြည့်ရင်းနဲ့အပြုအမူမျိုးရှောင်းမယ်အလုံးနားလည်လည်အောင်ပြောရင်10နှစ်နဲ့အသက်20ကြားမှာစိတ်လေးတောက်တက်လာတယ်ဘီယာဆိုင်သွားတက်လာတယ်အပေါင်းအသင်းတွေစုံလို့ဆိုတေချာပြီးနောက်တစ် step တွေမှာခင်ဗျားကောင်းကောင်းလမ်းလျှောက်နိုင်မှာမဟုတ်တော့ဒါကြောင့်10နှစ်နဲ့အသက်20ကြားမှာခင်ဗျားရဲ့ delay စိတ်ကိုခင်ဗျားအကောင်းဆုံးပြုပြင်ရမယ်ဆိုတာတော့သိရတယ်နောက်ထပ်အရေးကြီးတာဒီနေ့ခေတ်ကြမှာပေါ်လာတဲ့10နှစ်နဲ့20ကြားမှာ online နဲ့ပတ်သက်တာတွေကိုကျွန်တော်တို့ထိတွေ့လာပြီးရင်းနှီးလာပြီးအဲ့ဒါတွေကျွန်တော်တို့ဘယ်လိုသုံးစွဲကြမလဲဘယ်လိုမှန်မှန်ကန်ကန်သုံးစွဲဖို့အတွက်ကိုဘယ်လိုလေ့ကျင့်ပြောထောင်ယူမလဲ online ကိုတကယ်သုံးတတ်နေပြီလားအိမ်ဒီမှာဆိုရင်ကိုသားသမီးတွေကိုအလေတန်းကျောင်းသားပေါ်တဲ့တယ်လီဖုန်းပေးသုံးရတယ် game ဆွဲတတ်လာတယ် game ဆွဲလာတယ် online ပေါ်ကနေပြီးသူတို့ကိုဇာတ်တက်ပြင်နေတာတွေသင်ပေးလာတယ်ဒါကြောင့်မို့လို့ life planning အနေနဲ့အကောင်းဆုံးကလူငယ်တွေအနေနဲ့ဒီအချိန်မှာ online ကိုဘယ်လိုသုံးစွဲရမလဲဆိုတာကိုလည်းပြင်ဆင်သင့်နောက်တစ်ခုမြို့ပြတွေမှာတော့ပိုထင်ရှားတယ်ကျွန်တော်နေဘက်တွေမှာတော့ဒါအရေးကြီးတယ်လို့မသိကြဘူး language မြန်မာစကားမိခင်ဘာသာစကားအပြင်မိခင်ဘာသာစကားမဟုတ်တဲ့ကဘာသုံးဘာသာစကားဘယ်စကားကိုသင်ယူမှာလဲအင်္ဂလိပ်စကားပြောသင်ယူမှာလားဒီကဘာမှာခေတ်စားလာတဲ့တရုတ်စကားပြောသင်ယူမှာလားအရှာမှာသွားကြလာကြတဲ့ဂျပန်စကားသင်ယူမှာလားကဘာရဲ့ဘယ်စကားကိုသင်ယူမှာလဲနိုင်ငံတကာအကြောင်းတွေမှာတော့စာသင်ကျောင်းတွေကစပြီးမိခင်ဘာသာစကားအပြင် second language ကိုသင်ပေးတာကျွန်တော်သိရတယ်
ကျွန်တော်တမ်းပြီးမှာတော့ second language ကိုကျွန်တော်တို့10နှစ်နဲ့20ကြာမှသင်ယူဖို့လိုအပ်တယ်နောက်တစ်ခု life capacity 10နှစ်နဲ့20ကြာမှ life capacity ကိုမြင့်ကြရတယ်တချို့က life capacity ကိုမမြင်ဘူး life capacity ကိုမြင့်ကြတယ်ချစ်သူရည်စားရှိဖို့လိုတယ်ငါကလှရမယ်ငါမှရည်စားရှိရမယ်ဒါနဲ့ပဲအချိန်မဖြုံးပါနဲ့လူရင်းပြောပြရစီချစ်သူဆိုတာမျက်နှာမှာပေးတဲ့လက်ဆောင်ပါမျက်နှာမှာခဏခဏလက်စော့မှာပါမပူပါနဲ့ love တော့ကိုမလိုက်ပါနဲ့ချစ်သူရည်စားတော့ကိုမလိုက်ပါနဲ့ကျွန်တော် life capacity ကိုဘယ်လိုမြင့်တင်မလဲဒါကြောင့်တစ်ချက်ကျွန်တော်တို့ပါကျွန်တော်အားကြရတဲ့လူရှိဖို့လူတွေသူ့တိုင်းဖြစ်အောင်ကြိုးစားနှစ်ချက်ကျွန်တော်ဘာတွေလေ့လာမလဲဘာတွေကိုကြောင်းသင်ခန်းစာအပြင်ပြင်ပသင်ယူမလဲသုံးကျွန်တော်တို့ရဲ့ကောင်းမြတ်တဲ့အကျင့်ဓလေ့တွေကိုဘယ်လိုမွေးမြူမလဲလေးချက်ဒီနေ့ခေတ်တိုးတက်လာတဲ့ social media ကိုဘယ်လိုအသုံးချမလဲငါးအချက်ကတော့မိခင်ဘာသာစကားအပြင် second language ကိုသင်ယူထားတဲ့သူဟာ10နှစ်နဲ့20ကြာမှအဲ့ဒါကိုဖြတ်တန်းခဲ့မယ်ဆိုရင်နောက်တက်လေကားတစ်တွေကိုပြေလွှားပြီးတက်နိုင်ပါလိမ့်မယ်ကဲဒုတိယလေကားတစ်ပေါ့အသက်20နဲ့30အသက်20နဲ့30ရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့မှာပါလာရမယ့်အမှုအကျင့်တစ်ခုကတော့ဘယ်လုပ်ကိုလုပ်လို့အချိန်စရာနဲ့လုပ်တတ်တဲ့အလေးချင်းကိုလုပ်ရပါလိမ့်မယ်ဆိုပါစို့ဥပမာကျွန်တော်ဆိုပါစို့ဒါကျွန်တော်အဖေမိပေးတဲ့ life planning ပေါ့စာတစ်ခုကိုဖတ်လို့ရှိရင် outline လေးမြင်ထားရတယ်ပြီးရင်ကိုဖတ်တဲ့စာနေဆွဲလေးရေးရတယ်လက်မှတ်ကလေးထိုးရတယ်အိမ်မှာအဖေဖတ်ဖို့တဲ့စာအုပ်တွေပြန်ကြည့်လို့ရှိရင်အဖေလက်မှတ်ထိုးလေးနဲ့အဖေဖတ်ခဲ့တဲ့ခုနှစ်ကိုကြည့်အော်ငါအဖေစာအစောကြီးဖတ်တာပါလားလို့သိရတယ်ကျွန်တော်တို့ကြီးလာတဲ့ကကျွန်တော်တို့မျိုးဆက်ကစာဖတ်တဲ့အဖိုးအဖေတွေအောက်မှာဒီလိုရှိပါလားလို့သိလို့ရှိရင်ဒါ planning တစ်ခုကျွန်တော်ပေးခဲ့တာ time table နဲ့အလုပ်လုပ်တတ်တဲ့အကျင့်နဲ့အသက်20ကနေ30ကိုခုန်တက်ရပါလိမ့်တနည်းပြောရလို့ရှိရင်အသက်20နဲ့30ကြာပန်းတိုင်လည်းရှိတယ်လို့ရုန်းကန်ရတဲ့ကာလပါ goal ဆိုတဲ့ပန်းတိုင်လည်းရှိတယ်လို့ struggling နဲ့ရှိတာကြောင့်မလို့မျောလင့်ချက်လည်းရှိတယ်လို့မျောလင့်ချက်တွေမပြည့်စုံတာကြောင့်လောကကြီးမှာတစ်ခါတည်းထွက်ပြေးခြင်းစိတ်ပေါက်လောက်အောင်ဒီဗယံပရာဖြစ်တတ်ပါတယ်ကျွန်တော်ကိုယ်တိုင်လည်းဖြစ်ခဲ့လို့ပါတယ်ကဲဒီတော့20နဲ့30ကြာမှာကို life planning ဘယ်လိုချမလဲဆိုတာအရေးအကြီးဆုံးတစ်ချက်ကတော့ဘယ်ပတ်ဝန်းကျင်မှာခမည်းရှင်တန်ပါလဲဘယ်ပတ်ဝန်းကျင်မှာငါတို့ရှင်တန်ကြည့်ဖြစ်ပါလဲဥပမာကျွန်တော်နမူနာထားပြီးပြောပြရစီကျွန်တော်အသက်20နှစ်မှာဘွဲရပါတယ်ဘွဲရတဲ့အချိန်မှာကျွန်တော်ဦးလေးကကျူရှင်တင်တဲ့အတွက်ကျူရှင်အိမ်ကိုကျွန်တော်ရောက်ပါတယ်စာတင်တဲ့နေရာရောက်တော့အမှန်တော့ကျူရှင်စရေးလိုခိုင်းပတ်လိုနေရတာပါဘွဲရတယောက်လည်းဖြစ်တော့သူနည်းနည်းခိုင်းလို့ရှိရင်ကိုကများများလုပ်တတ်တယ်ဒီလိုနဲ့ကျွန်တော်စာတင်တဲ့ဆရာဖြစ်လာခဲ့တယ်လူတယောက်ဘဝ20နဲ့25နှစ်ကြာမှာဘယ်နေရာမှာရှင်တန်ကြီးပြင်းတယ်လဲအဲ့ဒီကြီးပြင်းမှုကဘဝတစ်လျှောက်လုံးကိုလွှမ်းမိုးသွားတတ်တယ်ဆိုတာကျွန်တော်တို့အသက်အရွယ်ရှိတဲ့သူတိုင်းသတိပြုမိကြလိမ့်မယ်ကိုသားသမီးကိုလည်းဘယ်လိုဘဝဖြစ်ချင်လဲဆိုတော့ဇွတ်တွန့်မပို့ပဲမိဘများကိုသားသမီးကို20နဲ့25နှစ်ကြာမှာသူတို့ဘယ်ပတ်ဝန်းကျင်မှာရှင်တန်မှုကျွန်တော်လို့ဆိုပေးမလဲဖန်တီးပေးမလဲဆိုတာမိဘဘက်ကစဉ်းစားကြရမှာပါဟုတ်ပြီအဲ့ဒီအချိန်အောင်မြင်မှုတွေကိုစာလမုတ်တဲ့အရွယ်တအားအောင်မြင်ကျင်လာပြီဒါကြောင့်မလို့တစ်ချက် life planning အနေနဲ့ you learn better and better သူများတဲ့ပို့ပြီးလေ့လာမယ်အများအပြားကြောင်းပြီးသွားပြီဆိုလို့ရှိရင်လေ့လာမှုပြီးဆုံးသွားကြပြီကျွန်တော်တို့ကဒါကြောင့်မလို့ဘွဲရပြီးတဲ့နောက် learning လုပ်ရမယ် to learn better and better ဒီအတွက်သင်တန်းတွေတက်ရမယ်ဒီနေ့ခေတ်မှာဆို online သင်တန်းတွေအများကြီးပဲငွေချင်းနဲ့သွားလည်းတက်စရာမလိုပဲအချိန်လည်းမကုန်ပဲအိမ်နေသင်တန်းတက်လို့ရတာရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ to learn better and better ကိုတက္ကသိုလ်ကဘွဲရပြီးတော့လည်းပဲ better and better learning လုပ်ဖို့တော့လိုတယ်တစ်ချက်တစ် work and career အလုပ်လုပ်ရလိမ့်မယ်အသက်မွေးဝမ်းကြောင်းရှိရပါလိမ့်မယ်ဒီနေရာမှာပြောစရာရှိတာလူငယ်တော်တော်များများကအလုပ်ကိုရွေးချယ်ကြတဲ့အခါမှာလကအနေအများကိုကြည့်ကျွန်တော်အမြင်ပြောရရင်တော့အလုပ်တစ်ခုလုပ်တယ်ဆိုတာကငွေရမှုတက်တစ်ခုလည်းမဟုတ်ဘူးလှုပ်ချင်းကြောင့်ရနိုင်တဲ့အကျိုးကျေးဇူးတွေရှိတယ်တစ်အလုပ်ချင်းကြောင့်မင်းဘယ်လိုလူဖြစ်တယ်လဲဆိုတာအလုကဖော်ပြတယ်အလုပ်လုပ်တဲ့အတွက်မင်းဘယ်လိုလူဖြစ်တယ်လဲဆိုတာသိတယ်လို့အလုပ်ခွင်ထဲမှာအလုပ်ရတာကြောင့်မိမိကိုမိမိယုံကြည်မှုရမယ်တော့အပေါင်းအသစ်တွေနဲ့တွေ့ရတဲ့အတွက် environment ကျေပြတ်လာလေးချက်ဒီနေ့ခေတ်မှာဆိုဤပညာအသစ်တွေနဲ့ယဉ်ဤခွင့်ရမယ်ငါးချက်အလုပ်ခွင်ထဲမှာရောက်နေတာမို့လို့ကိုနဲ့ရွယ်သူမတိန်တင်းလေးတွေရှိတာကြောင့်ချစ်သူရည်စားများတောင်းရှိသွားနိုင်သည်
6ချက်ကတော့အလုံးလုံးတဲ့အတွက်ပတ်စံတော့ရမှာလုံးတလောက်ရပါလိမ့်မယ်လိုတလောက်မရပါဘူး20နဲ့30ကြားမှာလိုတလောက်ရဖို့စိတ်မကူပါနဲ့လုံးတလောက်ရရင်ကိုဘဝမှာကျင့်တတ်ပြီပါ work and career 20နဲ့30ကြားမှာဆုံးဖြတ်ကြရဟုတ်ပြီနောက်တစ်ချက်လုပ်ငန်းဝင်နဲ့ရောက်တာမို့လို့အပေါင်းအသင်းချင်းပေါင်းညတင်ကြတဲ့အခါမှာပေါင်းတင်တတ်တဲ့လူတရားဖြစ်ဖို့လိုတယ်တနည်းပြောရလို့ရှိရင် good social status ရှိရလိမ့်မယ်လူတော်များများအလုပ်ခွင်နဲ့ရောက်ပြီဆိုလို့ရှိရင်ပေါင်းညတင်ကြတဲ့ဒီစနစ်တွေမမှန်ဘူးအလုပ်ခွင်ကမခေါ်ဘူးမပြောဘူးကိုယ်ရမှာတယောက်အကြောင်းတရားပြောကြရင်လည်းလုပ်ငန်းဝင်မှာမပြောမရှင်ဖြစ်တတ်တယ်ဒါကြောင့်မလို့လုပ်ငန်းဝင်ထဲမှာလည်းပဲပေါင်းသင်းစစ်စာရေးကောက်အောင်နေရပါမယ်လေကိုယ့်ရဲ့ brain ကို bushing လုပ်ရမယ် brain bushing လုပ်ရမယ်ကျွန်တော်ငယ်တော့ကျွန်တော်အဖေကပြောဘူးတယ်အဖေကကျွန်တော်အင်ကြီးလေးလိုမာခိုင်းပြီးတော့မင်းလက်ကိုညှစ်စမ်းညစ်ညမ်းညစ်လို့ရှိရင်လက်မောင်းမာတယ်ကွာကျွန်တော်မှညစ်ရတာဟုတ်တယ်အုံနောက်ကိုလည်းအဲ့ဒီ brain bushing လုပ်ရမယ်ဒီနေ့ခေတ်တော်များများက brain bushing လုပ်ဖို့အတွက်ကနေနေတာ online မှာလည်းမဟုတ်နဲ့အချိန်ပြုံးနေတော့ brain bushing မဖြစ်ဘူးဒါကြောင့်ကျွန်တော်20နဲ့30ကျမှမင်းအလုံးလုံးနေရင်းနဲ့အဲ့ဒီအလုပ်က min brain ကို bushing လုပ်ပေးနိုင်တဲ့အလုပ်မျိုးရွေးချယ်ပါလာကနေရင်နေပါစေနောက်တစ်ခုကတော့အရေးသွေးပြည့်တဲ့နောက်လိုက်ဖြစ်ဖို့အတွက်အရေးသွေးပြည့်တဲ့ခေါင်းဆောင်တရားအောင်မှာအလုပ်လုပ်ပေးပါနောက်လိုက်ခြင်းအတူတူ follower ချင်းအတူတူ qualify ဖြစ်တဲ့ follower ဖြစ်ချင် qualify ဖြစ်တဲ့ leader အောက်မှာခင်ဗျအလုပ်လုပ်ရနိုင်မယ်ခေါင်းဆောင် qualify ဖြစ်ပါကျွန်တော်တို့ follower တွေကလည်း qualify ဖြစ်ပါဒါကြောင့်အလုပ်တစ်ခုကိုရွေးချယ်ပြီးဆိုလို့ရှိရင်ငွေအနည်းများတဲ့ကိုလုပ်ရမယ့်အလုပ်မှာ qualify ဖြစ်တဲ့သူဘယ်နှယောက်ရှိသလဲကိုလုပ်ဖို့ကြိုင်မဲ့ချင်း qualify ဖြစ်တဲ့သူကဘယ်သူတော့ကို qualify ဖြစ်ပြနိုင်မဲ့ပတ်ဝန်းကျင်မှာရှိတဲ့အလုပ်မျိုးအသက်20နဲ့30ကြားမှာရွေးချယ်ရပါတယ်ဒီတော့အသက်20နဲ့30ကြားမှာလုပ်ငန်းဝင်တွေရောက်တော့ဝင်ငွေလေးရှိလာပြီဆိုရင် incoming ရှိလာပြီဆိုရင်အဲ့ဒီမှာလည်းပြောမနေပါနဲ့ဟုတ်ငွေစုဆောင်းရပါလိမ့်မယ် saving နောက်တစ်ခု proper spending လို့ခေါ်တယ်သုံးတင်တာသုံးမယ်စုဆောင်းတင်တာစုဆောင်းမယ်ဘာကြောင့်ဒီအလေးချင်းကိုလောက်ရမှာလဲဆိုနောက်ထပ် step အတွက်ကငွေမရှိဘဲနဲ့လုပ်ငန်းတစ်ခုချက်ထွင်လို့မရဘူးဒါကြောင့်ငွေစုတတ်တဲ့အလေးအကျင့်ငွေပြရပါလိမ့်မယ်ပြီးတဲ့အခါမှာသုံးတင်သုံးရတဲ့နေရာမှာမနှမျောပဲသုံးရပါလိမ့်မယ်ဒီအချက်နှစ်ချက်နဲ့ပြည့်စုံရမယ်နောက်နံပါတ်8ချက်ကအရေးကြီးဆုံးပါပဲရည်စားရှိရင်တော့အသက်30နာနီးမင်္ဂလာဆောင်လိုက်ပါ marriage လုပ်လိုက်ပါရည်စားမရှိဘူးဆိုလဲအရေးမကြီးပါဘူးဒီရမှာရည်စားမရှိလို့တစ်သလုံးတော့ငါအိမ်တော်ရှိတော့မှမဟုတ်ဘူးလို့မထင်ပါနဲ့ကျွန်တော်ခုနပြောသလိုမျက်နှာမောင်ကလက်စော့တတ်ပါတယ်မျက်နှာမောင်ကလက်ဆောင်အကျဉ်းချင်းပေးပါလိမ့်မယ်နောက်ကျပြီးပေးတဲ့လက်ဆောင်ပိုပြီးတန်ဖိုးရှိတယ်ဆိုတာကျွန်တော်ကတော့အသက်ကြီးမှသိတာပါဒါကြောင့်ချစ်သူစောစောရတဲ့လက်ဆောင်တနည်းအားဖြင့်မျက်နှာမောင်အစောကြီးပေးတဲ့လက်ဆောင်နဲ့နောက်ကျမှပေးတဲ့လက်ဆောင်ကပိုကောင်းတယ်ဆိုတဲ့အသိနဲ့ပျော်ပျော်ပါးပါးရည်စားမရှိရင်ဖြတ်သန်းပေးပါဒါကြောင့်အသက်30အတွင်းမှာရည်စားရှိရင်တော့အခက်အခဲတွေခဏမေးလိုက် marriage လုပ်ဖြစ်အောင်လုပ်လိုက်ပါဒါကတော့ second step ပေါ့ကဲဒီလိုနဲ့ကျွန်တော်လေကားလေးတစ်ချက်တက်လာပြီအသက်30နဲ့40ဒီအချိန်ကတော့ဘဝမှာအတော့ပါဆိုအချိန်တော့ active time life အရန်တက်ကြွလာ30နဲ့40ကြာလုပ်ငန်းဝင်မှာလည်းအဆင်ပြေလာပြီးအသက်မွေးဝမ်းကြောင်းမှုမှာလည်းအသားကျလာပြီဆိုတော့ဘဝမှာ very active အရန်တက်ကြွလာပြီးတက်ကြွမှုနဲ့အတူတူကျွန်တော်တို့မှာဖြည့်ရှင်းတဲ့ပြဿနာတွေရှိတာအိမ်တော်ကြသည်ဖြစ်စေအိမ်တော်မကြသည်ဖြစ်စေအိမ်တော်ကြရင်လည်းမိသားစုပေါ့အိမ်တော်မကြရင်လည်းမိဘနဲ့အတူနေတယ်မောင်နှမများနဲ့အတူနေတယ်တူမများနဲ့အတူနေတဲ့အခါမှာမိသားစုရဲ့နေ့စဉ်ပြဿနာတွေကိုကျွန်တော်တို့ဘယ်လိုဖြည့်ရှင်းကြိုက်တွေ့ပါလဲအိမ်မှာခမရတို့မို့ကျွန်တော်ဘယ်လောက်ထိအရာရောက်တဲ့သူလဲ30နဲ့40ကြာဒုတိယကတော့လုပ်ငန်းဝင်မှာယာရုတက်ဖို့လိုလာပြီလုပ်ငန်းဝင်မှာငကိုနေရာနဲ့ဘယ်လောက်ထိမြင့်မလာပြီလဲဒီနေရာမှာပဲရပ်တန့်နေရင်တော့မဟုတ်သေးဘူးတနည်းအားဖြင့်လုပ်ငန်းဝင်တွေမှာယာရုတက်ဖို့အတွက်အလားအလာရှိသလားမရှိဘူးလားယာရုတက်နေလောက်တဲ့အရေးအသေးကိုမှရှိလားမရှိဘူးလားမရှိရင်လည်းဖြစ်တင်ရပါလိမ့်မယ်အသက်30နဲ့40ကြားမှာကိုယ်ပိုင်နေထိုင်မှုအတွက်တိုက်ခန်းလေးအိမ်ယာလေးမရှိဘူးဆိုရင်တော့ဘဝတစ်လျှောက်လုံးမှာပိုင်ဆိုင်မှုမလွယ်ပါဘူးသို့တော့ဒီနေ့ကျွန်တော်တိုင်းပြည်ပြောင်းလဲလာတဲ့အခြေအနေကကျွန်တော်ထင်ပါတယ်တိုက်ခန်းတွေကိုကျွန်တော်တို့ installment နဲ့ဝယ်လို့ရတဲ့စနစ်တွေမကြခင်ပေါ်လာမှာပဲဒီအတွက်ကျွန်တော်တို့ကကိုယ်မှာရှိတဲ့စုဆောင်းထားတဲ့ဝင်နဲ့ကိုယ်ပိုင်ပြည်ရင်ဖြစ်ဖို့အတွက်ကိုယ်ပိုင်တိုက်ခန်းလေးကိုယ်ပိုင်မြေလေးအိမ်လေးပိုင်အောင်စူးစမ်းရလိမ့်မယ်ဒီလိုရှိပါမှာနောက်ထပ်လေကားတွေကိုအားကောင်းမောင်းတန်တက်နိုင်ပါဟုတ်ပြီမိသားစုရှိပြီဆိုရင်မိသားစုအတွင်းမှာလည်းပဲ
တင်းတင်းလေးရပါအောင်ကွာပေါင်းတင်းတက်ရပါလိမ့်ခုနှစ်ရက်အလုပ်ရှိတယ်ခုနှစ်ရက်လုံးအလုပ်သွားတယ်ညမိုးချုံမှအိမ်ပြန်နေဆိုလို့ရှိရင်ကိုမိသားစုနဲ့ပတ်သက်တဲ့ပေါင်းသင်းရေးမှာခင်ဗျာညံဖြစ်တဲ့လူတစ်ယောက်ဖြစ်သွားမှာပေါ့မိသားစုနဲ့ပတ်သက်တယ်လို့အပေါင်းအသင်းနဲ့ပတ်သက်တဲ့ဆက်ဆံရေးလေကောင်းရပါလိမ့်ဒီနေရာမှာလူရင်းပြောရလို့ရှိရင်အိမ်တော်တယ်ဆိုပါဆိုဥပမာကျွန်တော်အမျိုးသားကျွန်တော်မှာအမျိုးသမီးရှိတယ်တပတ်မှာ9ရက်မှာမိသားစုကိုစနေနေ့ပေးမယ်ဆိုရင်တနင်္ဂနွေနေ့မှာကိုယ်အပေါင်းအသင်းတငယ်ချင်းနဲ့အခြေပေးရပါလိမ့်ဒါကိုယ့်ရဲ့အိမ်တော်ဘက်ကလည်းနားလည်ပေးရပါလိမ့်အပြန်အလှန်ဒါကြောင့်မို့လို့အသက်30နဲ့40ကြာမှာကျွန်တော်တို့က family affairs နဲ့အရေးကြီးတယ် social affairs နဲ့အရေးကြီးတာကျွန်တော်စံထားပြီးပြောမယ်ဆိုရင်ကျွန်တော်အဲ့ဒီအချိန်မှာစာသင်နေတော့မိသားစုကြီးပေါင်းသင်းရေးမှာကျွန်တော်အရန်အားနေခဲ့တယ်အသက်ကြီးမှကျွန်တော် life planning မှာကျွန်တော်အဲ့ဒါလိုအပ်ကြောင်းကျွန်တော်တတိပြုမိတယ်နောက်ဆုံးတစ်ခုကတော့စိတ်ထဲမှာတောကတွေများလာပြီးစိတ်ပြီးစီးမှုတွေများရင်ဘယ်လိုဖြေလျှော့မလဲအကောင်းဆုံးနည်းကတော့မိသားစုနဲ့ခရီးသွားပြီပါတစ်နှစ်ကိုအနည်းဆုံးတစ်ကြိမ်နှစ်ကြိမ်သွားပြီပါအများဆုံး3ကြိမ်မိသားစုနဲ့အတူခရီးသွားတဲ့အလေးထားလို့ပါမိသားစုနဲ့တစ်ကြိမ်3ကြိမ်သွားလို့မိသားစုမပါပဲကိုယ်တငယ်ချင်းတွေနဲ့လည်းအနည်းဆုံးတစ်ကြိမ်နှစ်ကြိမ်ခရီးသွားပေးရပါလိမ့်ဒါတော့စိတ်ပြီးစီးမှုကိုရှော့ချတာပါအဲ့ဒီအပြင်ကျွန်တော်တို့မှာပိုင်ဆိုင်တဲ့ငွေနဲ့နောက်ထပ်လေကားတွေတစ်ခုဘယ်လိုကိုယ်ပိုင်လုပ်ငန်းကိုရင်းနှီးမြှုပ်နှံမလဲဆိုတဲ့အတွေးတွေနဲ့ကျွန်တော်တို့အနာဂတ်အိမ်မက်တစ်ကိုမဲ့ရပါလိမ့်မယ်ကဲဟုတ်ပြီနောက်ထပ်လေကားတွေတစ်ထစ်ကိုတက်ရလိမ့်မယ်ဒီလေကားတွေကတော့အသက်40နဲ့အသက်50လေကားတွေကိုရောက်ပြီအဲ့ဒီချိန်မှာကျွန်တော်တို့ကလေကားတွေကိုစနစ်တကျလုပ်ခဲ့တဲ့သူတွေခွန်အားတွေအင်အားတွေရှိတာမို့ဒီလေကားတွေကလည်းပင်ပန်းမှာတော့မဟုတ်ဘူးသို့တော့ life အတွက်ဘဝအတွက်ဘယ်လိုစီမံကိန်းတွေချမလဲလူတယောက်မှာအောင်မြင်မှုကိုစာလာမသိတဲ့အခါအောင်မြင်မှုကမှလည်းအမျိုးမျိုးရှိတယ်တစ်ကတော့ကျွန်တော်တို့ကလုပ်ငန်းဝင်ထဲမှာလုပ်ရည်ကန်ရည်အရာရည်ရွယ်ချက်တွေအရာအောင်မြင်ခြင်းလားကိုယ်လုပ်ငန်းမှာဘလောက်အောင်မြင်တယ်လဲကိုယ်ရည်ရွယ်ချက်တွေဘလောက်ပေါက်မြောက်တယ်လဲဆိုရင်အောင်မြင်မှုစာလာမသိလားအဲ့ဒီအောင်မြင်မှုကို40နဲ့50ကြာမှာတွေ့အောင်ရှာရတယ်ရအောင်ယူကြရတယ်နှစ် physical success တို့ခေါ်တဲ့ကိုယ်လက်ကြက်မှာကြက်ခံရလိမ့်မယ်အသက်40နဲ့50ကြာမှာကြက်မှာယူလက်စားခဲ့ပါမှ50နဲ့အထက်မှာတောင်းတင်းကြက်မှာတဲ့ခန္ဓာကိုယ်နဲ့ရှင်သန်ရမှာဒါကြောင့်မို့လို့ကျွန်တော်တို့က physical success ကိုလည်းကျွန်တော်အားလုံးမေ့လျော့ထားလို့မဖြစ်ဘူးကိုတယောက်ထဲလားဆိုတော့မဟုတ်ဘူးကိုအိမ်တော်ဘက်ကလည်းရှိခဲ့မှာဆိုသူလည်း40ကျော်ပြီလေသို့တော့အများပြင်တော့40နဲ့50အတွင်းမှာစီးပွားရေးလက်တောင်တင်ပြီးအောင်မြင်လာပြီဆိုလို့ရှိရင်စိတ်ကစားတတ်ကြတယ်အဲ့ဒါလေးကိုတော့ကျွန်တော်တို့အမျိုးသားများစင်ကြင်ရပါလိမ့်မယ်နောက်တစ်ခုကတော့လုပ်ငန်းဝင်မှာဘလောက်ပဲအောင်မြင်ပတ်ဝန်းကျင်မှာဩဇာတက်ရောက်ခြင်းနဲ့စိတ်ကလေးလည်းဝင်လာပြီကိုရက်ထဲရွာထဲမှာလူရောက်ဝင်လာပြီတနည်းအားဖြင့်ကျွန်တော်တို့က influencer ဖြစ်ချင်လာတယ်အဲ့ဒါကြောင့်မလို့အသက်40နဲ့50ကြာမှာပတ်ဝန်းကျင်ပေါ်မှာဩဇာတက်ရောက်ဖို့အတွက်လည်းကျွန်တော်တို့အဲ့ဒီအောင်မြင်မှုအတွက်ဘယ်လိုနေထိုင်မလဲဘယ်လိုဇာတိတနဲ့နေထိုင်မလဲပတ်ဝန်းကျင်အကျိုးရောက်ွယ်အကျိုးလောကအကျိုးဘယ်လိုလုပ်မလဲဆိုတာပါထည့်သွင်းစဉ်းစားအောင်နောက်တစ်ခုကတော့စီးပွားရေးအရာအောင်မြင်မှုလို့ကိုလုပ်တဲ့လုပ်ငန်းနဲ့ဆက်တဲ့လုပ်ငန်းတွေကိုတိုးချဲ့ရမယ်ကိုလုပ်တဲ့လုပ်ငန်းနဲ့လုံးဝဆန့်ကျင်တဲ့ကိုနဲ့မရင်းနှီးတဲ့လုပ်ငန်းများတိုးချဲ့ရမှာမဟုတ်ဘူးကိုနဲ့ရင်းနှီးနေတဲ့လုပ်ငန်းများကိုတိုးချဲ့ရပါလိမ့်မယ်ဥပမာကျွန်တော်ဆိုရင်စာသင်တဲ့အတွက်စာအုပ်ထုတ်ရေးလုပ်ငန်းလုပ်ပါမယ်စာအုပ်တော်မှာကျောင်းစာအုပ်တွေထုတ်ရမယ်လုပ်ငန်းနဲ့ဆက်တာတို့မို့ကျွန်တော်သင်တန်းတွေဖွင့်ရမယ်ဒါကြောင့်မလို့ဒီအချိန်မှာကိုယ့်လုပ်ငန်းဖွံ့ဖြိုးတိုးတက်ဖို့အတွက်လုပ်ငန်းတိုးချဲ့မယ်ဆိုရင်လေဒီလုပ်ငန်းနဲ့ဆက်ပတ်သက်တဲ့လုပ်ငန်းတွေဘယ်လိုတိုးချဲ့မလဲအဲ့ဒါတွေအောင်မြင်အောင်ဘယ်လိုလုပ်မလဲဘယ်လိုဝန်ထမ်းတွေခန့်အပ်မလဲဒီအရေးသွေးတွေကိုယ်မှာဖြည့်ဆည်းရပါလိမ့်မယ်နောက်ဆုံးတစ်ခုကတော့ကိုယ့်ရဲ့မိသားစုဘက်ဆုံးကောင်းစားရေးတနည်းအားဖြင့်ကိုယ့်အသက်ကလည်း40နဲ့50ကြာဆိုကိုသားသမီးကလည်းဒီချိန်မှာအသက်18 19 20ဖြစ်လာပြီဥပမာစပယ်ပြင်းနဲ့နှိုက်ရအောင်များစပယ်တရုံလုံးပွင့်နေအိမ်ကြီးရှိသားသမီး9ယောက်ပွေထားတဲ့အဖေအမေက9ယောက်စလုံးပွဲရစပယ်တရုံလုံးပွင့်နေပုံမွေးပြတ်နေပေါ့သားသမီး9ယောက်ပွေထားတယ်မိဘ2ယောက်ကပဲပွဲရတယ်3ယောက်ကပွဲမရဘူးဆိုလို့ရှိရင်စပယ်တရုံလုံးမပွင့်ဘူးပေါ့လူရင်းပြောလို့ရှိရင်စပယ်တရုံလုံးပွင့်အောင်ပြုစုနိုင်တဲ့ဥယျာဉ်မှုကောင်းလို့မိဘဖြစ်ဖို့အတွက်ကျွန်တော်တို့ကြိုးစားရလိမ့်မယ်ဒါကြောင့်မလို့မိသားစုဘဝအောင်မြင်ရေးကိုလည်းကျွန်တော်မေ့လျော့ထားလို့မဖြစ်ဘူး40နဲ့50ကြာမှာကိုမိသားစုကိုမွေးထားသားသမီးရဲ့ပညာရေး level တနည်းအားဖြင့်ကိုကဗမာပြည်တက္ကသိုလ်မှာကျောင်းနေကြလို့ဖွင့်ရလို့ရှိရင်ကိုသားသမီးကနိုင်ငံခြားကျောင်းကိုပို့ရမယ်လူရင်းပြောကြပါစို့ကျွန်တော်တို့အားလုံးကကိုယ့်တက်တဆင့်မြင့်တဲ့မိ
Tatami Midazu Bob, accountant 10 I miss you know, laser and Azaja, I look accountant 20 people, Ashi Kala. Da laser and Azaja, step planning away. Lone at the Chilavi Midazu de Maletari, the million, Niziala Shilavi, Kota the Miliale Chowni, through a Motogari Mountain Navy, Vaja Laja, Pioja Baja, Kota Gale, Naza and Chausaja. They are the Naza and Chausaja, best time of the life. A boy, a can has on chain. A can has on chain people at the laser and Naza Jadolaga, those and a laser Jama, Midazu Yin, in or in a badabi, a bayu mu, Pabiamu, Machine, Macana, Missouri, Ditch, Naloban Tabu. How be a little association in the machine, Midazu Boa and Piovisolina, at the Naza and Chelsea, the best time of the life. Piojazu, Tabi me, at the Naza and Chelsea Jama. General Luachet Shila. The name of Nessa Lena Shibari. Todo Nessa Lena you, laser knife on Lolo Yarino. Ludejo Nessa Lena you, Selena I love. Tania bin Lena I love alone. Tagaro, Lua, a chamboma Almin Gelari. Beloved alone Yamia, Nessa Lena Ima. General Bois looked and looked at the Lodi Allo, a chain of blue with the swim. A chain Almin General Shire. Nasa Lena Igo, Laser and I PR. A chain can't that be. At that you are low and low at them and the Miao, sending the Jalo. Uma Pariloame, Jajo Yajoloame, Amiajo Tebuame, and Lungame Male, Alo never the Dari Belukuni Namele, Beaching Sapamale, and Beaching the Adama in my Piagro Malepo, the Lovaginal Beaching ma, Colingomiale, Lelidra, the Asakan Male, the Lua Chelidity to Yam. There are times success. Lu apparently. Nature galo, Subao Soundedam Lu Alabi. Subao Sounded Desura. At there, Naza and a Chausa Jajaro, Luo Olavilo, Yelungamo and Luria Tename. Teniabi, Lungaria technology, Guamalina Musulushi. Do not go Jama, Beluma Subao Sound and Shimamu. The Golongama, Lungarina to Subao Sound and Shimu. Lungari Ba Ayo Shivle. Lungari Badu, Lila thing you took it to a Kalia, Piala, technique alma, go below the shin and the less soda, generally, Subal Soyan Daimuma, go a teacher and Sansa, now Germany can and wood. Subal Soyan Tapu, General Alama, Lungari Netu. I could keep on living at Lila. Now who are material success to call. Material success to Gorama, Willie Winner, Motokari Shia, tidy by Sana. Paisamu, Amimu Homantilla. Deep Paisamu, Bello Quawi, those family. Bello Sunnet, Taja, Genotambuchi, or those family sugar. Material success. The choke Paisani, Dario Macquawi the Deca, Dia Lilam, Chelsea, a teacher, thought to you. Lazan a Chelsea Jama, Tadami, Blue Quabiman, Lungamble Quabiman, Quabin and Lao each in Tegavilla. Lungamule, Blue Duchaman, Blue Yungiare Goye. Members to and go a good followers to Blue Luabiman, Tenia being generate by Simon Lumna, which a Yayahu, Peluqua with material success. Another go at Yiji Labi. Amimu wisdom success to Labi. General Amimu Sharekama, a Titia Amimu Lelu Alabi. Nelson no general did of wisdom, a thing as a Chausa Jama, Titiaje, Maturabu. At the Naza and a Chausa Yama, she didn't she at the Atidia, General Blaudish. General at the Naza and a Chausa Yadi, below Saudi Panadido. General Upama Pi, at the Naza and a Chausa Yama, General achieved to the Patamamudo. Pasama Mapayana, Boa Zero, below Saudi Patanadi. General Ajay Bejinado, Say Ushi or Saudi Payame, Say Bargu Sari, Nichayame. Teniabi, Pamakayo Pia, Hodiari, Nichaya, the Bojayame. To Sauli, Ayabi Matabi, Senidija, Pachayali. Deluave, I look on the moon at the Balochen. Kauna Loye, Kaun Joya Sura, Kokura Yonchi Tawelavisuri, Kotadami Kopa Wojole, to look Kauna Lopode, Kokura Sheali, Kaune Lupia on the Yabu. Kauna Loye, Kaun Joya, Ko Yonchi, Kopa Wojole, Kauna Lupi, Kaun Joya Wood, Kokura, Kaunia de Lupi, look at San Munabia. Ludia Pit of General Midazu do my pipi, Lungang do my pipi. But then as an Chausa Jama, smart men, smart leaders, people do.
나르구아라 보아의 안내따라니 샤프야 바리네 보아 안내따라마 빠이사이무 보아 안내따라로 저는 팅해자리 나전에 차세자마 시다래 띠다가래 루보아 안내따라 바라로 나래라래 시볼레 조사들로 띠볼레 조사바래 빠이사이몰레 조사들로 외미아볼레 조사라 보아의 안내따라고 띠보래 저는 사비 리라 파슈야 바리 나서드구아라 나전에 차세자마 Malamati Luamara meditation. DH meditation, a legend, Tanu Naiva, Tanaila, a legend Lubama, Chausene Consejama, D. a legend Papa. Taro, a that Chauseti, step nazing, the simpiticin decade. Tapi, Kujana Buja Jetema, Chausene Consejama, Paula, Lumilushi, General Yudas of Yobiazi, General Akuma, Chause, Pipi Gaza Lily. ဒါကြောင့်အဲ့ဒီ planning အတွက်တော့ကျွန်တော်ရည်ရွယ်ထားတာတွေတော့ရှိပါမယ်ဒါပေမဲ့အဲ့ဒီရည်ရွယ်ချက်တွေကိုလှုပ်ဆောင်ပြီးမှသာကျွန်တော်ဝင်မြခွင့်ပြုပါကျွန်တော်စကားကိုကျွန်တော်ဖတ်ဖို့မှတ်ဖို့စာလေးတခုဘယ်သူရေးသားမှမသိတာကျွန်တော်ခွင့်ပြုပါသူကရည်စရာလေးပါလူတယောက်မှာအောင်မြင်မှုမျိုးရှိတယ်ကလေးတယောက်မွေးဖွားလာတယ်စကားမပြောတာသိခင်မှာသူ့မှာအောင်မြင်မှုတစ်ခုသူလိုအပ်တယ်အဲ့ဒါဘာလဲဆိုတော့မိခင်ရဲ့နို့အချိန်မှန်မှန်သူစိုးရလားဒီကောင်စိုးနေဒီကောင်အောင်မြင်တာပဲတနည်းအားဖြင့်ဒီကလေးလေးဟာအသက်2နှစ်3နှစ်မှာလမ်းလျှောက်တတ်ပြီလားဒါဒီကောင်အောင်မြင်ပြီဒီကလေးလေးဒီလိုပဲဒီကလေးလေးဟာအသက်3နှစ်4နှစ်မှာစကားပြောတတ်ပြီလားဒါအောင်မြင်တာပဲအသက်9နှစ်6နှစ်မှာအဲ့ရထဲမှာစီးမသွားတော့ဘူးအဲ့ရထဲမှာအငြင်းချင်းမစွန့်တော့ဘူးဆိုဒီကလေးရဲ့အောင်မြင်မှုပဲဒီကလေးကဘလို့ preschool ကိုမထားလို့အောင်မြင်နေတယ်ပါဒီခဏဖယ်ထားလိုက်ကလေး physical ဘာအရာအောင်မြင်မှုပါပဲဒီလိုပဲကျွန်တော်တို့9နှစ်ကျောင်းနေပြီဆိုလို့ရှိရင်ကျောင်းကိုသွားတဲ့အခါမိဘကိုလှည့်ကြည့်ပြီးမငိုတာကလေးတယောက်ကအောင်မြင်မှုပဲကျောင်းတက်ပြီးကျောင်းမှာရှိတဲ့ကလေးတွေနဲ့အတူတူစော့ကစားပြီးတငယ်ချင်းကိုခင်မရကောင်းမှတစ်ပင်တက်ရကောင်းမှပြေးလွှားရကောင်းမှသိပြီးသူများနေလူပြေးနိုင်လွှားနိုင်ပြီးစော့ကစားနိုင်ပြီဆိုဒီကလေးရဲ့အောင်မြင်မှုပဲသူအခြားတငယ်ချင်းတွေစာလိုက်နိုင်ရင်မှလိုက်နိုင်သူနဲ့တူပြေးလွှားစော့ကစားနိုင်တယ်ဒီကလေးတွေရဲ့အောင်မြင်မှုပဲပြောကြစို့10နှစ်အထက်ကြရင်တော့မဟုတ်တော့ဘူးကိုအပေါင်းအသင်းကြတဲ့မှာကိုကအနိုင်ငံလားသို့မဟုတ်ကိုကအနိုင်ကျင့်နေတဲ့လူလားဒါဆိုမအောင်မြင်ဘူးပတ်ဝန်းကျင်တငယ်ချင်းပေါ်မှာကိုကအနိုင်ကျင့်တဲ့သူလည်းမဟုတ်ဘူးအနိုင်ငံလည်းမဟုတ်ဘူးဆိုဒီကလေးအောင်မြင်တယ်လို့ပြောရလိမ့်မယ်ကျွန်တော်တို့ကကိုသားသမီးအောင်မြင်မှုစာတော်သလားစာညံ့သလားအဆင့်1 2 3လေးနဲ့တိုင်းတာတတ်ကြတယ်ကျွန်တော်သဘောပြောရင်တော့သူများကိုလည်းဘုံမကြအနိုင်မင်းတယ်လို့အနိုင်ခံရတဲ့သူမဟုတ်ဘူးဆိုကျွန်တော်တို့သားသမီးကလေးကအောင်မြင်မှုပဲဒီလိုပဲကျွန်တော်တို့15နှစ်16နှစ်10ရက်ရောက်ပြီဆိုလို့ရှိရင်ဖားပြိုင်ကြလေကလေးတော်တော်များများအမတ်အနေအများပြိုင်တယ်သို့မဟုတ်မင်းကလေးတွေဆိုအလားအပပြိုင်မယ်ဒါတွေကိုအောင်မြင်မှုလို့ထင်တယ်ကျွန်တော်သဘောပြောရင်တော့ရိုးသားစွာရှင်ပြိုင်တတ်တဲ့အလေးအကျင့်မွေးမြူတာဒီကလေးအဖို့ရအောင်မြင်မှုပဲဒီကလေးရဲ့ life planning မှာရိုးသားနေခြင်းကိုရှေ့ရှုပြီးဆိုသူ့အောင်မြင်တယ်လို့ပြောရပါလိမ့်မယ်အမတ်ဘလောက်နဲ့ပဲအောင်တစ်အချက်အောင်မှုလိုပါတယ်အမတ်များများနဲ့အောင်ရင်တော့ကောင်းတာပေါ့ဒီနေ့ခေတ်ဆို grade ကောင်းကောင်းနဲ့အောင်ရင်တော့ကောင်းတာပေါ့ဆိုကြစို့ဒီလိုနဲ့ဘွဲရပြီးဘယ်ဘွဲပဲရအဲ့ဒီမှာရက်တက်မနေပဲနဲ့နောက်တက်ဘာတွေကိုဆက်ပြီးလေ့လာမှာလဲဟုတ်ပြီကျွန်တော်တို့အသက်20နဲ့30ကြားကြတော့နေ့မှာရည်စားရှိလားရည်စားရှိရင်အောင်မြင်တယ်ရည်စားမရှိရင်မအောင်မြင်ဘူးလို့စိုက်ကိုအရာထင်လာကြတယ်ရည်စားရှိတဲ့သူအထင်ကြီးတယ်အသက်ကိုရတာပဲအရသာရှိတယ်လို့ခံစားတတ်လာတယ်တကယ်တော့ဒါတွေကအောင်မြင်မှုအစစ်မဟုတ်ဘူးလူတော်များများ20နဲ့30ကြားမှာချစ်သူရည်စားပဲကိုအဲ့ဒါရှိမှအောင်မြင်တယ်လို့ထင်ကြတယ်အလားအပနောက်မှာအောင်မြင်တယ်လို့ထင်ကြတယ်ဒါအပေါ်ရမှာတကယ်တော့20နဲ့30ကြားမှာအလုတ်ရှိတာအောင်မြင်မှုပဲဘယ်လိုအလုတ်မှာဝင်ရောက်တယ်လဲအောင်မြင်မှုအမှတ်အနေအများပေါ့40နဲ့50ကြားပိုင်ဆိုင်မှုကအောင်မြင်မှုပဲ stable ကြနေနိုင်တာ50နဲ့60ကြားမှာလုပ်ငန်းတစ်ခုရင်းနှီးမြှုပ်နှံတာအောင်မြင်မှုပဲ50နဲ့60ကြားမှာကိုသားသမီးတွေအောင်မြင်မှုပါကိုယ့်ရဲ့အောင်မြင်မှုပါ60နဲ့90ကြားမှာတော့ဘယ်လောက်ကျမ်းပါတယ်လဲဆိုတာအောင်မြင်မှုပဲ90နဲ့80ဆိုရင်တော့ဘယ်ကောင်ကြီးတော့မရှိတော့ဘူးဘယ်ကောင်ကြီးတော့ရှိသေးတယ်လို့ပြောတဲ့တဲမှာဒီကောင်ကြီးကြံသေးတယ်လို့ပြောရင်တော့ဘဝရဲ့အောင်မြင်မှုလို့ခေါ်မှာပေါ့ဒါကြောင့်မလို့ life planning မှာကျွန်တော်တို့အားလုံးကဖြစ်ပျက်ကိုအမြဲယုံကြည်ပြောကြတဲ့လူမျိုးတွေပါဖြစ်ပြီးရင်ပြတ်မှာပါအချိန်တိုင်းအိုမှာပါကျွန်တော်ပြောချင်တာဒီကြောင့်မဟုတ်ပါဘူးဖြစ်ပြီးပြတ်မယ်လို့ယုံကြည်ရင်စီကံရှိပြတ်ဖို့စနစ်တကျပြတ်ဖို့
ဂုံတိတ်ခါရှိပြတ်ဖို့ကြိုးစားတာဘဝရဲ့အောင်မြင်မှုပဲအိုလာပါပြီကျမ်းမာရေးကောင်းကောင်းနဲ့အိုလာအောင်မြင်မှုပေါ့နာလာပါပြီသို့တော့မငြင်းမညူပဲအဲ့နာကျင်မှုကိုခံယူနိုင်တာခံစားနိုင်တာဘဝရဲ့အောင်မြင်မှုဒါကြောင့်မို့လို့ life planning မှာတဆင့်ပြီးတဆင့်လေကားတက်လို့အထစ်ကျော်တက်လို့မရဘူးဆိုတာကိုအရွယ်နဲ့အမျှသင်ယူခြင်းဖြင့်အောင်မြင်တဲ့ဘဝတစ်ခုကျွန်တော်ထူထောင်ကြပါစို့အားလုံးမင်္ဂလာပါကျေးဇူးတင်ပါတယ်